အားလုံးပဲစောင့်မျှော်နေကြတဲ့တဲပွဲကြီးလာပါပြီ။အားလုံးပဲပေးဝလိုင်းဆက်လေးလုပ်ပြီးတော့အားပေးကြပါနော်မင်္ဂလာပါ။ဒါတော့ပထမဆုံးပွဲမဲနိုင်တာနိုင်ဦးတို့ပေါင်ချင်တို့ရပါတဲ့အတွက်တို့အားတန်တဲ့ရိုးရိုးပွဲစတင်ရှင်ပြိုင်ပါပါ။အဲ့တော့ပေးဝလိုင်းဆက်လေးလုပ်ပြီးတော့အားပေးကြပါမယ်။ဒါတော့မပါလာဘူးဗျ။ကပလူးနဲ့လိမ့်မနဲ့နှစ်ယောက်ပဲတက်လာတာဗျ။ဟယ်လိုအားလုံးပဲပေးလို့လည်းရှယ်လေးလုပ်ပြီးတော့အားပေးပါဦးဗျာနော်။ဒူဝမ်တက်ကြီးတော်ရုံတန်ရုံနဲ့ရမယ်မထင်ဘူး။ဟုတ်တယ်နော်။ကိုမင်းဘယ်ဘက်ကလောင်းထားမလဲဆိုတာကိုပဲကျွန်တော်တို့ကကြည့်ရမှာပေါ့နော်။ကိုမင်းဘယ်ဘက်လောင်းလဲ။ကိုမင်းဘယ်ဘက်ကလောင်းထားလဲ။ကျွန်တော်ကိုမင်းဘက်ကလောင်းမရတော့။အဲ့ဒါဝင်လို့ဝင်နေတာ။ကျွန်တော်ကိုမင်းဘက်ကလောင်းထားတယ်။ကျွန်တော်အလုံးမဲ့ပေးလိုက်ရှယ်လေးလုပ်ပြီးတော့အားပေးကြပါအောင်နော်ရှယ်ထားပေးရဟုတ်ကဲ့ပါကောင်လေးကျေးဇူးတင်ပါဗျဒီပွဲကလူငယ်ခြေတက်လေးဖြစ်တဲ့ပေါင်ချိန်ရဲ့ပွဲလေးပါဗျာနော်အားပေးပါအောင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါတဲလေးတွေပေးပါတဲလေးတွေပေးပါဒီပွဲကသားရဖြစ်ပါလေနော်ဟဲ့ဒီလိုဟုတ်ကဲ့ပါအားပေးပါဗျာနှစ်ဖက်လုံးအားပေးလို့ရပါနော်ဟုတ်ကဲ့ပါတိုက်ကြီးပွဲတွေကမရှိသေးဘူးကျွန်တော်လည်းမန္တလေးမှာပြန်နေများနေတယ်ပါနော်အာဒီမန္တလေးကမပြန်တော့ဘူးလားမပြတ်ဟုတ်ကဲ့ကိုရန်နိုင်ဦးတွေမပြန်သေးဘူးကြကြံစရာလမ်းစိတ်လည်းမရှိသေးဘူးဟုတ်ကဲ့ပါကိုကျော်အောင်လောင်းလို့ရရဖုန်းဆက်လိုက်ပါနော်ကိုအောင်ရေမရဘူးကွာအခုကမန်းဘက်ကယူရဲ့ကြေးတက်တယ်ဟုတ်ကဲ့ပါဦးနေနေမင်္ဂလာပါဗျကာယန်လေးကာယန်ကမ်းပေါ့ကာယန်လေးကကရင်ကာယန်ကရင်လေးလားမသိဟုတ်တယ်ဘလူးကအပေးကျန်းတယ်ဗျဟုတ်တယ်ကိုကန်ထူးသားလေးကျွန်တော်ပေးရဆိုရင်ဒါဖြစ်နိုင်တယ်ဗျာနော်မန်ဘက်ကဘလို့ပေးရမလဲတဲ့မန်ဘက်ကဘလို့မှမပေးနဲ့တော့ဗျာနော်အဲ့တော့ရိုးရိုးတော့ကနော်ဒီဘက်တော့ရိုးရိုးနှစ်ပွဲလုံးနာမကပ်ဘူးလဲရိုးရိုးပါနော်ကပ်ဘူးအနှိုက်ပါဗျာနော်ဟုတ်ကဲ့ပါကိုရနိုင်ဦးရေရိုးမေးရိုးမေးဒါလည်းအားလုံးပဲပေးကိုလိုက်ရှယ်လေးပဲလုပ်ပြီးတော့အားပေးပါအောင်ဗျာနော်အကန်နဲ့ကိုမေးဘယ်ကလောင်းလဲဆိုတော့ကျွန်တော်မလောင်းကျွန်တော်ဒီပွဲကကြောက်ခဲဝါမဲ့ပွဲဖြစ်တဲ့အတွက်မလောင်းပြဟုတ်ကဲ့ပါပြီချက်ကျေးဇူးတင်ပါဗျဆဲတော့ပြင်နေတယ်မဲလို့မပြဟာကန်နူးသားလေးကျွန်တော်ဖြူလာပြီဗျကျွန်တော်ပြမယ်ကျွန်တော်
ကျွန်တော်အသားရီပြလာပြီဗျာနော်အလဲကင်မရာဖက်နေတဲ့အသားရီပြလာနှစ်ဖက်လုံးကတော့ကောင်းတယ်ဗျာနော်နှစ်ပွဲလုံးကမျှတယ်ရိုးထိုးပွဲမှာနှစ်ယောက်ဘက်ကအားသာချက်ရှိတယ်အဖွင့်ပွဲမှာတစ်ယောက်ဘက်ကအားသာချက်ရှိတယ်ဒါတော့လောင်းမယ်လောင်းမယ်ဟာဒီတော့ကျွမ်းတယ်ဟာအေးလေမင်းပြောတယ်ကျွမ်းတယ်ဆာဖစ်အိုဘန်ပေါ့ဒီပွဲကဒီပွဲကလောင်းမှာပါတော့မယ်အားလုံးပဲဟာဟိုကအပွဲကိုချမှာလေရှိတာရှင်းတယ်လောင်းမှာတပွဲတည်းဆိုဘယ်နှသိမ့်မျိုးချတာဒါနေမကောင်းပြန်သွားမိပြက်သွားဟုတ်တယ်ဗျပွဲကနှစ်ပွဲလုံးနိုင်မယ်ဆိုရင်တော်တော်လေးယုံရမှာဗျเนาะနှစ်ယောက်ဘက်ကလည်းယုံရမလားတစ်ယောက်ဘက်ကလည်းယုံရမှာပဲဘာဖြစ်လဲဆိုနှစ်ပွဲတော့အကြိုက်သူ့ကြိုက်တဲ့ပွဲကိုယ်ကြိုက်တဲ့ပွဲဆက်ထားရတဲ့လာလိုက်လာလိုက်ရေကိုအောက်မှာထောက်လို့ရှိရင်သွားယူပြီလဲဆက်ကန်တယ်ဟုတ်ဆက်ကန်တယ်ဟိုမှာတော့သိရသွားတယ်ကိုလည်းကိုလည်းပါအားလုံးပဲအားပေးကြပါဦးနော်ပွဲစပါတော့မယ်လိုင်းတရားကနည်းနည်းလေးမောင်းနေပြအားရလေးကိုတီးခံပြီးတော့ကြည့်ပေးပါနော်ကိုမင်းကတော့ရှာတယ်သူကိုယ်တိုင်ခတ်ပြီးတော့ရှာမှပဲရတော့ဒီနေ့ကိုမင်းကရှုံးကြတော့မိုးဘွားနဗျာလာမားရတော့မှရမှာမဟုတ်တော့အားလုံးပဲပွဲစပါပြအဲ့ဒါဘယ်နေမှာလဲခက်နေကြတော့ဘယ်ကွဲစားပါလိုက်ကြနော်ကတိ1လက်ပါနည်းနည်းဝေးပါကနော်1လက်ပါဗျာနော်3လက်မှခွဲတော့ဝေးပါကလည်းဗျာစတင်ရရှိဘူးကမစော့တော့မစော့ဘူးလားတဲ့1လက်ပါဗျာနော်မစော့ပါဘူးကွယ်ကျွန်တော်စော့ယူတယ်ဘေးကလူတွေလောင်းရဲ့ဒုက္ခပြေးပါတော့2လက်ပါ2လက်ပါကျွန်တော်စော့တယ်ဆိုရင်ဘေးမှာဟိုဝိုင်းဟိုလောင်းပေးတဲ့လူတွေစအားနာဖို့ကောင်းတယ်အဲ့ဒါမစော့ဘူးကျွန်တော်လည်းတိတ်မခတ်တော့left 2ပါကကြီးဘက်ကလည်းအားပေးမှာပါဟယ်လိုအေးကိုမင်းကကကြီးဘက်ကအားပေးပြီလေကြောနော်ဟယ်လိုလာယူလမ်းမျိုးဟုတ်တယ်ကောတော့လာဟုတ်ကဲ့ကျွန်တော်လွှဲပြရတစ်ချက်ဆက်ပြီးပါနော်ခင်ဗျားတို့ဆိုင်ကြီးဟုတ်ကဲ့ကြည့်ပေးဖုန်းမဖုန်းမဆက်ပို့ရမလားဟုတ်ကဲ့ဟုတ်ကဲ့ငယ်လေးနားလို့ပြောတယ်ဟိုကတော့ကက်ပြီးပါတယ်เนาะဒါကက်ပြီးအနိုင်ပါတဲ့ပွဲပေါ့နှစ်ဖက်ရိုးထိုးပါလောက်ကဲ့ဒီလိုလေးနှုတ်ရေးဝေးပါတယ်2ဝက်ပါမွန်မီနေသားလေးကက်ပြီးဟုတ်တယ်ခင်ဗျ2ဝက်ပါမွန်မီနေရောမွန်မီနေရောကျောင်းရောင်းဝယ်ရဖြစ်ပါတယ1 2ပါเนาะသူတမတ်ကိုတမတ်တန်တဲ့ဟိုဟာဖြစ်နေတာဗျာရင်းချီတော့1 2ပါဗျအလိုမဲတမူစပေး1 2ပါကြီးလားဟာလားဟာလားဒူအပါကပလူဘကနိုင်လို့ရရပါနော်ဒီပွဲကဒူအပါဗျအဲ့ဒါနောင်ပေါင်းလေးအပေးကံကိုခဲ့တဲ့စားသမားကိုအပေးလို့ရပါတယ်နော်အားလုံးကိုချစ်တင်ပါတယ်ဟုတ်တယ်ကိုလိုင်းကြတော့မှောင်တယ်ဒူအော်ပါနည်းနည်းဝေးသွားတယ်ဗျာနော်ကောင်းတယ်ညာပြိတ္တတွေလည်းစီကတိုက်မြတ်စွာနဲ့ကြည်နေတွေ့ရတယ်ဗျာဒူအော်ဒူအော်ပါဘောဘွဲဝန်ကင်မင်္ဂလာပါဗျ2 over ဘာလို့မှန်ပါလဲဟာ3 2 ပါဘာလို့ပါ3 2 ပါဖုန်းဆက်ပေးပါဗျာနော်ကင်မရာကတမတ်တာပါဗျာအားကြီးတက်ပါလေဗျာနော်3 2ပါဘာမှစိတ်ဖြစ်ပါတယ်စင်ကာပေါ့ဟာမိတ္တန်လည်းတော့ဟောတယ်ဘာလဲဘာလဲ3 2ပါ
2 3 ba okay ko kan thu da le ko kan thu da le sponsor pay mae so yin lo jano so ma bya akwe jano le kan sat de le over 3 over ဟုတ်ကဲ့မဲ့ပေါင်ချိန်မပြည့်ဘူးပြည့်3 over ပဲဗျာနော်ဒီနေ့ကိုကျောင်းသားလေးကရေလုံးနဲ့ကျောင်းထားတယ်ဗျာစာပေချိန်မတ်3 over ဟုတ်တယ်ဗျာနော်တိုက်တဲ့ဘက်ကနေပြီးအားပေးပါနော်3 over 16မှတ်ပြေးသွားတဲ့လူကတော့နိုင်ရရှိပါပါပဲဗျ3 over မှတ်တူပါပဲဟုတ်ပါလားဟုတ်ပါပါဒီကနေနေ့က Oh my god 4 3 ပါ4 3ပါ4 3ပါတော့ပါလေ4 3ပါနောက်နဲ့ပေါင်ကလေးကိုစပွန်ဟုတ်တယ်ဗျဝေးဝေးလေးအချောင်းရောင်းရင်းမပြောပါနဲ့အေးစပွန်တော်ပါတော့တန်ရမိုင်းနဲ့អော်လာတော့ e-box တော့ပဲတန်ရထွက်တယ်ဟယ်လိုကိုဝေးရဒီဖုန်းနံပါတ်ကိုဟုတ်မဟုတ်ဝေးရအခုကိုဆက်တဲ့ဖုန်းနံပါတ်ဝေးအခုမဆက်ဖို့တဲ့ဖုန်းနံပါတ်ပြေးပြေးဟုတ်ပြီဟုတ်ပြီကောနော်ဟုတ်ဒီကိုရောက်လာလိုက်မယ်ကျွန်တော်အကုန်လွှဲပြီးသွားပြီဆိုတော့ကျွန်တော်ဒီမဆက်ပေါ်လာလိုက်ဟုတ်ဟုတ်အောင်းမာရယ်ကဆောင်းပါနော်3 4 3 4ပါဆောင်းတဲ့ချိန်ပါဗျာ3 4ပါတကယ်ဗျာကိုနေဝင်းထောင်းရတယ်ပြောလဲပြောတတ်တယ်ဗျာနော်ဒါကမိုင်းနဲ့ order e-box တော့ပဲတန်ထွက်ဟောပြိတ္တရမ်းများတယ်ဗျာနော်ဗျာအခန်းနဲ့အလုံးကြီးဖြစ်နေမာရာကောင်းပါတယ်ကွာ4 3ပါကိုရတော့ကျိန်းတယ်ရှင်ပြန်နေတော့တွေ့ရတယ်ကနော်ကိုကိုလေးကပလူအားပေးနေဟုတ်ကဲ့ပါဗျကောင်းတယ်ကွာကပလူ3 4 3 4ပါဘယ်ဘက်မှမလဲပါစားပေမှာပါဟုတ်တယ်ကိုမြင့်စေကိုမြင့်စေလားမမြင့်စေလားအာတာပါကြီးကကျွန်တော်နဲ့ဆိုရမမျှဘူးဗျမမျှတော့ကျွန်တော်ဘက်ကမမျှတာကွာကောင်းတယ်ကွာအဲ့ဒီချိန်မှာ43ပါဗျ43ပါအကနဲ့မင်းခတ်တာအစင်းနဲ့ပြည့်အကိန်းနဲ့ပြည့်ကျွန်တော်အကိန်းနဲ့ကတ်ပါဗျာကောင်းပါကောင်းတယ်ဗျာကောင်းပါ53ပါ53ပါဗျာနော်5 3ပါရရခင်ဗျာကိုကျော်သူဝင်းရနော်ကျွန်တော်ဘယ်လောက်ပဲလို့တော့မပြောထားဘူးကိုစိုးစိုးကြီးရကျွန်တော်ဟိုတေတွင်းနဲ့ပို့လိုက်တယ်လို့ပဲအဲ့ဒါအဲ့နှစ်ယောက်နဲ့ကြာတယ်ဟာလုံးလား5 3ပါဟုတ်တယ်ကိုကန်တူရလေးရအစီတို့အကိန်တို့ဆိုကျွန်တော်ရက်ခတ်ပေးမှရတာ5 3ပါ5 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 3ပါကိုကဘလူးအားပေးနေရတယ်ဟုတ်ကဲ့ပါဗျတိုက်တဲ့ဘက်ကနေအားပေးလို့ရပါနော်စစ်3ပါဘောလုံးပဲဟောကောင်းတာ3 7ပါဟုတ်ကဲ့ပါဥပစင်မင်္ဂလာပါဗျဒီမှန်ပေးရစားပဲကောင်းမှန်းလာလားဟုတ်ကဲ့ဗျ9ပဲရှိနေတယ်ကြောင်းနိုင်တဲ့တရေပတ်တံမှာ3 7ပါကပလူရဲဒီယူထုတော်တော်လေးလေ့ကျင့်တာပုံရတာတော်တော်ကလေးအလုပ်လုပ်တယ်တွေ့ရတယ်50ပါ50ပါကက်ချီလာပြီကက်ချီလာပြီ50ပါဗျကျေးရတော့မသိဘူးကကျွန်တော်ကနော်ကျေးရကောင်းတယ်ဗျာဖိုးပါဟုတ်တယ်ဗျရိုးရိုးပွဲတော့ပေးတယ်မြတ်ဒါပေမဲ့သူကအားသာချက်တစ်ခုအနေနဲ့ကပလူကအနှိုက်တစ်ခုပြန်တောင်းထားတယ်ဗျစစ်ဖိုးပါကျောင်းဆရာထိုင်းလာခဲ့လိုက်လာခဲ့ပါလေဟုတ်ကဲ့လိုက်တော့လိုက်ရှင်ကျွန်တော်ဘာနဲ့လိုက်ရမလဲအဲ့ဒီချိန်မှာဖိုးစစ်ပါဗျဖိုးစစ်ပါ
哎呀，我的太怕了，哎呀，我太激动了，那没跑远了，佛寺吧的。快些，卡布鲁了！快些吧！好嘞，哥，等一下要礼拜帮亲那见着嘛，阿明老板，好嘞吧？快些吧！快些吧！阿达。四块吧，阿哥明天那边可以吧？好的。这也不能不要，能办法呢？办两股的，两股的管别外边，两股的管办法呢？高那边 seven five 吧，那南屋的上面啊，那我计价了，对下来边呢 ？seven five 吧。赶紧动吧，叫老婆，你那个啥，赶紧给我拿巴拉嘛，叫来，好的。seven five 吧，好的，赶紧动吧，赶紧拿巴拉嘛，叫来，好的。seven five 吧，被我来十里都不叫阿贝家毛病呢。我讲你明来吧，好个吧，他这明来吧。啊，溜了！溜了，溜了 ！seven five 吧。我老板了。好哪个？哦。five seven。five seven 吗？去哪了？没拍嘛，两个。十三万，十三万，有了，有了，十三万好像。我来是南方嘛的。多少个？六千六百的，哈。来，来，来。好吧，那不要看嘛，好像呢。来，有多少不？seven 吧。等下子要帮人家收空了，我意思。嗯。要干什么呀 ？seven 吧，不要。俺们都来比就是谁在家吧？你要不然谁在家里边？好。OK 吧，论妹妹呢？那不会来论妹妹。seven 四吧。seven 四。seven 四吧，表。好那边，白那那边，那特别表。姐姐，这老么队伍个，队伍也见面了个呢。来啊！谢谢你们的礼物。雷嘛，雷嘛，这边奥马队吧，呀，看。这边奥马队吧。
清龙，薛清龙，薛清龙。哎，来过，我来，我来给你。两家子了嘛？两家，哎，有，两家子来，来给你。听得见？哦，哎，就那个薛金龙嘛，哎，你两家子嘛？听得见我们不？A7 嘛，你 A7 嘛，来你教教我，嗯，我把古博教的古碑也把，7 A 吧，谢谢。A7 嘛，古巴苏拉不还没修啦，没修呀，那巴苏拉修了，巴苏拉阳光嘛。7 A 吧。该不弄那雷马林那要不阳光掉来呗？那现在干啥子嘛？都嘛没修阳光嘛？阳光干啥子嘛？白龟来的，学青龙龟嘛吧？喏。哎，阿妈就话啦喏。昨天，昨天你来了。哎，阿爸。门南屋，门南屋。我把酒给你了，干了，阿龙妹。好的，把这个嘛，没嘛电脑么，信你了。哦，哎呀。哎，哦吧，这些恐龙姐姐，那风味的这些，细节这些。这个龟没那盘喜欢，喏，牛的江南的两股子龟嘛吧。江南的咯，我龙没要这个，我龙太嘛呗。好嘛呗，喏，哎，好吧。龙姐的背来吧，喏，他龙龙没要了吧。昨天嘛，我来问他，你为啥不来看嘛？了，今天狼藉白了，白狼藉嘛了。来，哎吧，这不都你们这多少人了？来，这不都在这弄啥子嘛？你们这不都你们这也不干？家大一，哎，俺也回去了，反正这三路有地方没去过。来，哎，爸爸。那不在这里，慢慢的到阿贝尼亚对岸边。哎，奶妈。好嘞，叫那。杨哥，把你别漏背了。谢谢。杨主任，阿姐有老妹，你得背了，背下来，好了。来，哎吧。哎妈，哎妈。哎，奶妈，对吧？这边搞点伢妈了。门里背着你啊！哎，奶妈，搞那边那隔壁的。哎妈，
ไปมาไอ้ไหนอ๋อมาดูอะไรแล้วกะจีอาเนี่ยจะโกตีเด้ตะบากะสกาเปล่าดาขึ้นมาไอ้ตะบลูตะเยเมียวเลจ้องไต่ส่วนเนี่ยไม่ผิดหรอกกูเนี่ยแต่เราแค่ตรงอ่ะกูไม่มุ้ยได้หรอกเนี่ย อะไรแม่ไต้หวันโคราชเองไต้หวันโคราชวะเนาะอุปยัสสะบาดีเนี่ยไนออมมาตัวบาตะบลูอ่ะมาเยมุเนี่ยตัวตะมัดไปไล่อ่ะเนาะไนออขึ้นมาออมมาเนี่ยพั้นจิ้นเตจิ้นปุ๊จิ้นออก้องเลยเนี่ยไอ้มาไอ้มามินะเซ่อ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 ไนออมมาเซ่อไอ้มาไนออมาโอเคบาอู้อู้กว่ามีตัวเจตุติมาละตะนอกผ่าน ตอนนั้นแผนเนาะยาเลยนะตอนนั้นแผนเนาะมาเก่งกันมาเนี่ยไหนอ๋อมาดูบาเวไหนอ๋อมาดูบาเวโกโทเนี่ยเหรอเอาเลยผมบอกว่าเดี๋ยวจะตัวอัพลงอัพไปแล้วบ่เนาะดู เจี๊ยดก้อนเลยเปล่าเนาะเจี๊ยดก้อนเจี๊ยดดีจ้าเราจะไม่ตีเอาไปโอเคมาเลยไปโอเคมาเจ้าดูเซฟมาเลยดูเซฟมาเลยเจ็ดเจ็ดมาเลยนายอ๋อมาไปโอเคมาดีกันมาเลยดูเซฟมาเลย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 
Kablu pernah cuci muka juga, kamera. Kablu pernah cuci kamera ya, pernah cuci. Wan naik mah, gua agak buat lekau ni. Wan naik. Wan naik. Oh dia, cina buat kau mah, no, tapi masih dah. Kau ni kaji mah, kaji berapa? ไอ้จีสอดอะไรอ่ะปัญญาเกียรติมีตัวไหมที่ไหนอยู่วันไหนอ่ะเนี่ยตับลูกเตะกับตับลูกเตะก็จะเลยตัวแค่ปูแล้วชิวๆอย่างนั้นจับเอาเลยตัวกระลักมาดูเลยตัววันไหนมาเนาะวันไหนวะเนาะไหนวะเนาะไหนวะมานารุเวะเลเวนไหนวะมาเนาะ ไหนก็ก็ใช้ชีวิตมาดูซะไปเลยมาเลยแล้วไปแล้วเหมาแล้วลูกเจ้าหน้าที่ปูใจเด้อเฮาแค่มาจะเอาไปเลยอย่างเงี้ยอู้เปียงมาป่าวเออดูมาป่าวเปียเนาะแล้วบ่เนี่ยบ่ก็สิเนี่ยบ่ก็บ่เลยเนี่ยบ่ก็สิอ่ะอือกูเมียเนี่ยบ่ก็อือลาอยู่ เนี่ยบ่ดูดูเว้ยตู้เนี่ยไม่เอาเจ้าหน้าที่มันเนี่ยบ่ก็ยังกลางเลยอ่ะเอสเอสเอลูกอ่ะคันนั้นเนี่ยพัวปุ๊บแล้วน่ะตำรวจเดียวไปด้วยอยู่ดิบ่แม่น ดาปรมาปวยบ่าบ่อีมาปุ๊บได้บ่ไหลจ่าบ่ดีปวยอันดูดิเปียวล่ะบ่อีเนี่ยจะปวยอันดูดิมาเปียวดีปวยอันดูดิเปียวล่ะโอเคบ่ากุญญีเนี่ยจนเรากูได้อ่ะขั้นมีตาก่อนเอ๊ะแหละปวยบ่ยเอาปวยบ่เนาะดิปวยพี่มาว่ะกระบะตัวกระบะนี่เนาะซาเบ็ดเชิงแล้วว่ามากะจีอ่ะปวยเสร็จตากองเลยอันไหนต่างๆท่าတော့โอ้บักก็ เอาเลยแต่ว่าเตียนอ่ะใส่แจ่มเนี่ยแหละอะกูดีป่วยมาแล้วยูโทเชกวนแล้วทุบไล่เลยตะหมัดยะเลยยงเปลี่ยนเลยเอซี่ไอ้มาบี้บี้บอกว่าบี้บี้บอกเอ้ยมา
ဝမ်လာပါဝမ်လာပါဟုတ်ပါတယ်နော်နောက်ဘွဲခက်မှာပါဒါရိုးရိုးဘွဲပါနောက်တစ်ဘွဲကပ်ပြီးတွေ့ရနော်စပယ်လောက်ဝမ်ပါတမတ်တက်ရတန်းရောက်ခေါ်လဲဘုရားတမတ်တက်ပါဒါရောက်ခေါ်လဲဆိုစပယ်ထိုးတဲ့အချိန်လေးပြတ်တော့လို့လဲလာနော်တစ်ဖက်တင်းရောက်စိတ်စနုပေးတဲ့ပုံစံမျိုးပါနော်ဘုမပြနော် ကျွန်တော်လည်းတော်တော်ကောင်းပါတယ်ဆော်တာမရှိလို့ one laba kablu ta mat tan ne u saung na ya ba ko aw ye kablu ne kon lo ko aw ne ja lo ma mya u ya hote ko aw ga so ye no patan ne ya la na ma ma shi okay ba ti han phyo ye jaisu ho ho we wa ya no one laba ya ကောင်းတယ်ကြင်ကြဦးလားဝေးဝေးဝေးဝမ်လက်ပါကိုအောင်လက်ကြတော့ခုံတို့ပိတ်ချုပ်ပိတ်မှရပါတယ်နော်ဟုတ်ကဲ့ပါအရှမ်းနိုင်ကျေးဇူးတွေပါဗျ။ကောင်းတယ်ဗျ။လေးကျင်တာလား။ဟာ။ကပလူကောင်းခောက်လိုက်ပြီဗျ။ပေါင်ဆင်ကကပလူကောင်းခောက်လိုက်ပြီဗျ။လောင်းလာမလို့ပါ။ဘာသာကြီးဝဲတွေကဒီထဲတော့ဟုတ်တယ်။နေလာရောက်ကြတယ်။ခဏလေး။ ကောင်းမှန်သွားတာမဟုတ်ဘူးကောင်းနဲ့ဆယ်လိုက်တာချင်းတော့လည်းလည်းမြန်သွားတော့အမှန်တော့ဖြစ်သွားတယ်တင်ပါဗျာအခုမလဲလှုပ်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 လ
哦，你要不要弄个阿弟呢？
်ကိုမင်းကလောင်းလာတာကြာပြီ။ကျိုးရောက်လာတယ်နော်။ဒါကကိုနေနန်းပေါ်ကြီးတကယ်ကြားရပါလေ။နန်းပေါ်ကြီးတော့ကျောင်းသားလေးရေးပေးသေးတာနော်။ဘုရားနိုင်လာတာနော်။ကျောင်းသားလေးကိုတော်နိုင်လာတာနော်။咱妈说要我上家了。今天叫我今天背的嘛个。咱妈也没买呀。ဟုတ်တယ်ဗျဒီနေမှုကစကားပြောရတာနော်တော်လူရအေးဖေးတီနေရတာဒီပေးလိုက်တယ်ဒီပေးတယ်မင်းတို့ပြည်နေတဲ့လူတွေပြည်နေတဲ့လူတွေပြေးပေးရအောင်နော်3 1ပါဗျ这不是有人在吗？有人在吗？我们这个就是说，ဟုတ်တယ်ဒါပထမဝင်တော့ရိုးတော့ပဲ3ဟုတ်ပါဗျာပိုင်လေးမဖတ်ဘူးဆိုတာကမဖတ်တဲ့ဟာတည်းမဖတ်တာဟုတ်တယ်ဆိုတော့ဘာလို့မှလဲဆဲတဲ့ဟာတွေကျွန်တော်လိုက်ဖတ်ပြရတယ်ဒိဗေဦးစီးလေဘာလို့ဆဲမလို့ဘာလို့ဆဲမလဲဘာလို့ဆဲမလဲဟုတ်ပါမှာဆဲတဲ့ဟာတွေကတော့ဟုတ်တတိပါဗျာနော်14မှ13မှကိုမင်းသူတွေတော်တော်အားပေးတယ်ကျေးဇူးများကြီးတယ်ပါဗျာကောင်းလေးရမလို့ဘယ်လိုလဲဘယ်လိုလဲဘာလို့လဲဘာလို့လဲဘာလို့ခါကြတယ်ပြောလို့တော့မရနော်ဘူးရောက်တော့မှာစင်ပါပြီဗျာနော်တဘလူးကတော့ကိုယ့်ဘက်ပါသွားတဲ့ချင်းလုံးကိုလိုက်ထိရမှာကိုယ့်ဘက်ကိုပြန်ဆွဲချလို့ဖြစ်သွားပြီဗျာနော်လော့အော်မတ်တူပါဗျာဟုတ်တယ်ဗျာကိုမင်းရဲ့ရန်ကုန်မှာတက်ဝဲရှားသွားရဲ့ရပြီနော်အားHello? Give me, give me.
်ဟယ်လိုဟယ်လိုဟုတ်ဘယ်ရတော့ဦးတော့ကိုအေကိုမရတော့ဟိုဘက်ကနေပြန်ပြီးတော့ကာလိုက်ပြီဗျာစိုက်တယောက်တော့ဝမ်းလက်ပါကိုကွာဒူးလက်ပါကိုမင်းတာပြီးတော့နောက်ပိုင်းမှာကပလူအမှတ်တွေစတိုက်တက်လာတာတွေ့ရတယ်နော်ကိုမင်းကာလေးကဟိုဘက်ကကာလိုက်ပြီနော်ဒီဘက်ကတော့မင်းအမှတ်တွေတက်တယ်နော်ဟုတ်တယ်ဗျရန်ကုန်မှာကတယ်လို့မရသေးဘူးဒါသာတွေကအဲ့လိုပဲကိုလောင်းနေပဲကတူးလက်ပါကမနာဒါအတက်ပါတော့အညီထက်တယ်ဗျာဘီ3လက်ပါဟုတ်တယ်အမင်းတွေတက်ကငယ်ပညာတော့၄တားပြန်လာနော်လို့၄လက်ပါ3လက်ပါလက်3ပါဗျအခုပါလေ5မှ4 10မှ4ပဲတော့6မှရတယ်10မှ3မှပါဗျနော်ရတယ်ကိစ္စကဟုတ်တယ်ဗျာနော်ကွန်မင်းကလာရတော့ကပလူကနိုင်မှုများသွားတယ်ကွန်မင်းကကွန်မင်းကကပလူစိတ်မလို့လို့ကပြောပေးတာပါနော်အပေးဘယ်သူစက်မှာလို့အပေးရတယ်ကပလူကအပေးရတယ်ဒီတော့တိုင်းကစင်းနိုင်စိတ်မဝင်တာလေးလက်ပါမပေးဘူးပဲကဘုရားเออดาวเบซออ่ะ3บาละ3บาโคบินะ3ละบาเย็นน่ะวินนี่สูญีจี้ไปไม่เย็นเลยเนาะอลีလက်3ပါတော်သေးရဲ့ကွန်မင်းဟုတ်ပါလောင်းလိုက်ဟုတ်တယ်ပါရဲ့ပါရဲ့မင်းကပြောပါပါရဲ့မင်းကပြောပါပါရဲ့အဲ့ကောင်လေးတောင်းမကြားကြဘူးဟုတ်ပါဘူးဟုတ်ရစားမဲ့ချိန်မှာတပီးအဲ့ကောင်လေးတောင်းမကြားဘူးဒီလက်ပါမင်းကပြောပြီးကြားတယ်ပါပါအဲ့ကောင်လေးတောင်းတယ်ပါပါဘူးလက်ကဘူးဒီမှာဘူးသိဘူးလက်ပါရနူလီယောကပလူကကောင်းတယ်ဗျာနော်ဒီခုနောက်တက်တယ်မှာပေါ့ဆာဗစ်ချိန်မှာ3 3ပါဗျာဆာဗစ်ချိန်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 ကတည်းကကွာရာသာကြီးတို့ကအဲ့ဒီမှာရာသာကြီးချက်ပြေတော့မပြေတော့လေရာသာကြီးရာသာကြီးဘယ်တော့ဆက်တော့ဒီနေ့ခြေတော်မတိုက်နေတော့တော့ဟုတ်တယ်တော်လေးအဲ့လိုကြီးဟုတ်ပါတယ်ဘယ်တော့လာလို့ပြရမလဲဘယ်တော့မင်းရဲ့ရာသာကြီးစားနေတာနော်3လက်ပါ3လက်ပါအေးအမ3လက်ပါအစမယ်လို့ဟုတ်လက်ပြသွားပါပြီဟုတ်လက်ပါတော်ကြီးကကိုမင်းမလောင်းလိုက်လို့ပါကပလူကဟောပြောပါကိုမင်းလောင်းရင်တော့ရှုံးရှုံးပါလက်ဟုတ်ပါကောင်းတယ်ဗျာနော်ပွဲရတော့သူတင်ကိုတင်ပဲဗျာနော်အဲ့မှာဆဲတယ်ဘာနဲ့ဆဲမှာလဲဟုတ်ပါဟုတ်လ
那把别。谁买？没有这么给的。我给把古丁塞一下吧，那边呢？古丁咖啡了嘛？弄那一样的，别呢？来，好吧，我们把这里给明了吧，别。我们也过下去。喂，好吧，是这么这里没吧？好了，别，那不要多人过来，干啥呢？注意啊，别呢。喂，好吧，别。好的，到底没有把它搞呢？好的，朋友，你们都不理你，我们理你，我理你，我理你。在笑啊，别呢？在笑啊，别呢？喂，好吧，别。你妈妈看我这干的呀？啥个情况？好吧嘛。喂，好吧，别。喂，好，稍微切嘛。好这边拿过来，可以吗？可以，没得。好吧。好吧，好吧。好吧，好吧。好吧，好吧。对呀，来没？好的。他如果不看你，怎么有的？你要老公？好。还有。再转，还有个转。玩好的。你要加两杯，不要加。你也不要喝白酒。还有面子吗？喝白加两杯。哎，你也不要喝白酒。不够劲了，就那面好不劲。搿几桌子了，然后改变呢？冒冒一个来电了。我找来的比，都不远，不交易。你说我玩家，那不他妈的怪，有图不嘛的，搞不完，那也是搞了对呀，那个呢？那的怪，我来十来比较阿贝宝，那个。我说来，你跟他加班了没？接着点嘛，那个。十来比较阿贝宝，那来嘛嘛，没事嘛呢。好了没？接住电话了。电话也没什么，没啥事的嘛。没啥事的嘛。